ဒီစာအုပ်နှုတ်ကိုဖတ်ဖူးကြပါလိမ့်မယ်။နှုတ်အလုံးဖတ်ဖူးတာလည်းဖြစ်နိုင်ပါတယ်။စာမျက်နှာတွေပေါ်မှာအရေးကြီးတာတွေကို highlight တားပြီးမှတ်သားခဲ့ကြတယ်။မှတ်စုတွေထုတ်ခဲ့ကြတယ်။အလေးအကျင့်မှတ်တမ်းတွေလည်းတေချာလုပ်ခဲ့ကြတယ်။ဒီတစ်ခါတော့တကယ်ပြောင်းလဲတော့မယ်လို့လဲကိုယုံကြည်ချက်အပြည့်နဲ့ကတိပေးခဲ့ကြမှာပါ။တကယ်လဲခဏတစ်ဖြုတ်တော့ထူးခြားမှုတွေရှိခဲ့ပါလိမ့်မယ်။ဒါပေမဲ့အချိန်ကြာလာတာနဲ့အမျှနေ့စဉ်ဘဝရဲ့ရုန်းကန်မှုတွေနဲ့နှိမ့်ဝင်သွားရင်သတိမထားမိလိုက်ခင်မှာတင်အရာအလုံးကမူလအတိုင်းပြန်ဖြစ်သွားခဲ့တယ်။အသစ်ပြိုးခဲ့တဲ့အလေးအကျင့်တွေပျောက်ဆုံးသွားတယ်။စုဆောင်းထားတဲ့ငွေကြေးကတိုးမလာဘူး။နောက်ဆုံးတော့အစကပြန်ဆရတဲ့တန်တရားတွေကိုပဲပြန်ရောက်သွားတာပါပဲ။အဲ့ဒီလိုဖြစ်ပြီးတဲ့နောက်စာအုပ်ကမှားနေတာလားဒါမှမဟုတ်ကိုကပဲအချိန်မှားပြီးသုံးမိနေတာလားဆိုတဲ့မေးခွန်းကိုမေးဖို့မိနေကြပါတယ်။ဒီနေ့မှာတော့စာအုပ်အညွှန်းတော်တော်များများမှာပြောလို့မရှိတဲ့အချက်တစ်ခုကိုပြောပြပါမယ်။ဒီစာအုပ်နှုတ်အလုံးဟာအရန်ကောင်းပါတယ်။ဒါပေမဲ့တစ်ခါတလေမှာတော့ဒီစာအုပ်တွေကကိုဘာအကူအညီမှမပေးနိုင်တာမျိုးလည်းရှိနိုင်ပါတယ်။ဘာလို့လဲဆိုမှန်ကန်တဲ့စာအုပ်ကိုမှားယွင်းတဲ့အချိန်မှာဖတ်မိနေကြပြီးဘာလို့ဘာမှပြောင်းလဲမလာတာလဲဆိုတာကိုနားမလည်ကြလို့ပါ။မှန်ကန်တဲ့စာအုပ်ကိုမှားယွင်းတဲ့အချိန်မှာဖတ်နေခြင်းဟာရှေ့မတိုးနိုင်ပဲဒီအတိုင်းရက်နေဖို့အတွက်ငွေကုန်ကြေးကျများတဲ့နည်းလမ်းတစ်ခုပါပဲ။ရှေ့မဆက်ခင်မှာဒီစာအုပ်တအုပ်ချင်းစီကဘလို့ပြဿနာကိုတကယ်ဖြေရှင်းပေးတာလဲဆိုတာစမ်းစစ်ကြည့်ရအောင်။ Atomic Habits ဆိုတာတကယ်တော့အလေးကျင့်တွေအကြောင်းသက်မဟုတ်ပါဘူး။သူကအချက်တစ်ချက်ကိုပဲဥတည်တာပါ။အဲ့ဒါကတော့သိတာနဲ့တကယ်လုပ်တာကြားကကွာဟချက်ပါပဲ။လေ့ကျင့်ခန်းလုပ်တဲ့နဲ့စာဖတ်တဲ့နဲ့အေးအေးဝဝအိတ်တဲ့နဲ့ဆိုတာလူတိုင်းသိကြပါတယ်။ James Clear ရဲ့စာအုပ်တော်လုံးကဘာလို့အဲ့ဒါတွေကိုမလုပ်ဖြစ်ကြတာလဲဆိုတဲ့မေးခွန်းတစ်ခုတည်းကိုပဲအဖြေပေးထားတာပါ။သူ့ရဲ့အဖြေကတော့ကိုယ့်ရဲ့ပတ်ဝန်းကျင်ကကိုပြန်တိုက်ခိုက်နေတာကြောင့်ပါ။ကိုယ့်ရဲ့ဇယလက္ခဏာ identity ကကိုပြန်တိုက်ခိုက်နေတာပါပိုပြီးရှင်းပြောရရင်ကိုနေထိုင်တဲ့စနစ်ကြီးကကိုဖြစ်ချင်တဲ့လူသစ်အတွက်မဟုတ်ပဲအရင်လူဟောင်းအတွက်ပဲပုံဖော်ထားလို့ဖြစ်ပါတယ်ဒါကြောင့်လေ့ကျင့်သစ်တစ်ခုတိစောက်ဖို့ကြိုးစားတိုင်းရေစံလမ်းမှာလှေလော်နေရတယ်လို့ခက်ခဲနေရတာပါ The Psychology of Money ကလည်းတကယ်တော့ပတ်စံအကြောင်းသက်မဟုတ်ပါဘူးသူကလည်းအချက်တစ်ချက်ကိုပဲမိမောင်းထုတ်ပြထားတာပါအဲ့ဒါကတော့သိတာနဲ့ဖိအားအောက်မှာမှန်ကန်ပြစ်မှုနိုင်စွမ်းကြားကကွာဟချက်ပါပဲဈေးကွက်တွေထိုးကျသွားတဲ့အခါကြောက်နှံပြီးပိုင်ဆိုင်မှုတွေကိုရှောက်မယောင်းသင့်ဘူးဆိုတာလူတိုင်းသိကြပါတယ်။ကိုမကြိုက်တဲ့သူတွေအထင်ကြီးခံရဖို့အတွက်မလိုအပ်တဲ့အရာတွေကိုမဝယ်သင့်ဘူးဆိုတာလည်းသိကြပါတယ်။ Morgan Housel ရဲ့စာအုပ်တော်လုံးဟာဘာလို့အသိဉာဏ်ရှိတဲ့သူတွေတောင်သူတို့ရဲ့ဘဏ္ဍာရေးဘဝကိုသူတို့ဘာသာပြန်ဖြတ်စည်းနေကြတာလဲဆိုတဲ့မေးခွန်းကိုပဲအဖြေရှာထားတာပါ။သူ့ရဲ့ဖြေကတော့ကြွယ်ဝချမ်းသာမှုဆိုတာဘဟုတုတ logic ပြဿနာမဟုတ်ပဲစိတ်ပညာ emotion ပြဿနာဖြစ်နေလို့ပါ။ဒီစာအုပ်နှုတ်လုံးဟာအပြုတ်အမူအကြောင်းတွေကြီးပါပဲကိုသိထားတာနဲ့လက်တွေ့လှုပ်ဆောင်တာကြားကကွာဟချက်အကြောင်းတွေပါအနှစ်သာရကိုကြည့်ရင်ဒါရီယာစာအုပ်တအုပ်ထဲလိုပါပဲဒါပေမဲ့မတူညီတဲ့ကိုယ့်ရဲ့ပုံစံနှမျိုးအတွက်ရည်ရွယ်ပြီးရေးသားထားခြင်းဖြစ်ပါတယ်စာအုပ်တအုပ်ကဘာလို့ရမလဲဆိုတာကိုပြင်ပေးပြီးနောက်တအုပ်ကတော့ကိုတိဆောက်ထားသမျှကိုဘာလို့ပြန်ဖြတ်စည်းနေတာလဲဆိုတာကိုပြင်ပေးတာပါလူတော်တော်များများကနှုတ်လုံးကိုလိုအပ်ကြပေမဲ့ဘယ်သူမှတော့မှန်ကန်တဲ့အစဉ်လိုက်တိုင်းမဖတ်ကြပါဘူးအခုလောလောဆယ် James Clear ရဲ့အကူအညီကိုတကယ်လိုအပ်နေတဲ့ကိုယ့်ရဲ့ပုံစံမျိုးရှိပါတယ်။ဒီပုံစံကိုရင်းနှီးကြမှာပါ။ကိုယ်တိုင်လည်းဒီလိုဖြစ်နေနိုင်ပါတယ်။ဒီလူမှာကောင်းမွန်တဲ့ရည်ရွယ်ချက်တွေရှိပါတယ်။တကယ်ကိုပြောင်းလဲခြင်းစိတ်တစ်ခုခုတိဆောက်ခြင်းစိတ်တွေရှိတာပါ။ဒါပေမဲ့မနက်ခင်းတိုင်းမှာကောင်းမွန်တဲ့ရည်ရွယ်ချက်တွေနဲ့စတင်ခဲ့ပေမဲ့ညဘက်ရောက်တော့ဖုန်းပို့ရင်းအချိန်ဆွဲရင်းမနှက်ဖြန်မှစတော့မယ်ဆိုတဲ့စကားလုံးတွေနဲ့ပဲအဆုံးသတ်သွားလေရှိပါတယ်။ဒီလိုလူမျိုးအတွက်အဓိကပြဿနာကပွတ်တိုက်မှုfriction ပါပဲတခုခုလုပ်ဖို့တွေးတောတာနဲ့လက်တွေ့လှုပ်ဆောင်တာကြားကအကွာဝေးကပ်ပါကြီးမားနေတဲ့အခါအုံနောက်ကတတ်တောင့်တတာရှိမှုကိုပဲအလိုလျောက်ရွေးချယ်သွားတာပါကလီယာရဲ့ပြဿနာဖြေရှင်းချက်ကတော့ရိုးရိုးရှင်းရှင်းလေးပါပဲအဲ့ဒါကတော့မှန်ကန်တဲ့လုပ်ရက်ကိုမှားယွင်းတဲ့လုပ်ရက်ထက်ပိုလွယ်ကူအောင်လုပ်ထားဖို့ပါပဲစိတ်အားထက်သန်မှု motivation ကိုအာမကိုးပါနဲ့စိတ်အားထက်သန်မှုဆိုတာယာတီဥရုလိုပါပဲနေ့တိုင်းပြောင်းလဲနေတတ်ပါတယ်အဲ့ဒီစာမှန်ကန်တဲ့အပြုတ်မှုကိုလုပ်ဖို့အတွက်အဟံတာအနည်းဆုံးဖြစ်အောင်ပတ်ဝန်းကျင်ကိုပုံဖော်လိုက်ပါစာဖတ်ခြင်းရင်စာအုပ်ကိုခေါင်းအုပ်ပေါ်မှာတင်ထားပါအားကစားလုပ်ခြင်းရင်ဖနက်ကိုတကားဝမှာချထားပါဖုန်းထဲကအာယုံနာမဲ့ app တွေကိုပထမဆုံးမြင်ရတဲ့ screen ကနေဖယ်ထုတ်လိုက်ပါဒါအသိငယ်တဲ့အပြောင်းလဲလို့ထင်ရပေမဲ့တကယ်ကိုထိရောက်တဲ့ view ဟာတစ်ခုဖြစ်ပါတယ်
ဒါပေမဲ့ clear ပြင်ပေးလို့မရတဲ့အချက်တစ်ခုရှိပါတယ်။သူကပတ်စံစုတဲ့အလေးချင်းရအောင်တော့အစပြိုးပေးနိုင်ပါတယ်။ဒါပေမဲ့ဈေးကွက်က30%လောက်ထိုးကျသွားတဲ့အချိန်မှာအလန့်တကြားနဲ့အကုန်ထုတ်ရောင်းလိုက်တာမျိုးကိုတော့သူမတားဆီးနိုင်ပါဘူး။သူက content တွေအစဉ်တစိုက်ဖန်တီးတဲ့အလေးချင်းရအောင်ကူညီပေးနိုင်ပါတယ်။ဒါပေမဲ့3လလောက်ထိကြည့်ရှုသူမရှိတဲ့အခါအရှုံးပေးပြီးရက်လိုက်ချင်တဲ့စိတ်ကိုတော့သူမထိန်ချုပ်ပေးနိုင်ပါဘူး။ဆိုလိုတာကသူကအပြုတ်မှုတစ်ခုဖြစ်လာအောင်တိဆောက်ပေးနိုင်ပေမဲ့အဲ့ဒီအပြုတ်မှုကိုကိုယ့်ရဲ့ပြင်းထန်တဲ့စိတ်လှုပ်ရှားမှုတွေကနေကာကွယ်ပေးဖို့ကြတော့မတတ်နိုင်ပါဘူး။ဒါဟာအလေးချိန်ပိုင်းဆိုင်ရာပြဿနာမဟုတ်တော့ဘဲစိတ်ပညာပိုင်းဆိုင်ရာပြဿနာဖြစ်သွားပါပြီ။ဒီနေရာမှာတင်ပြဿနာမျိုးစားလုံးဝမတူတော့တာကြောင့်နောက်ထပ်စာအုပ်တစ်အုပ်ကိုလိုအပ်လာတာပါ။ Atomic Habits ကအင်ဂျင်ကိုတိဆောက်ပေးပါတယ်။ဒါပေမဲ့အကာအကွယ်မပါတဲ့အင်ဂျင်တစ်လုံးဟာလမ်းကျန်းကျန်းနဲ့ကြုံရတဲ့အခါသူ့ဘာသာသူပြန်ဖြတ်စည်းပစ်တတ်ပါတယ်။အခုနောက်ထပ်မတူညီတဲ့ကိုယ့်ရဲ့ပုံစံတစ်မျိုးရှိပါသေးတယ်။ဒီလူကတော့အလုပ်တွေကိုစတင်နေပြီးအလေးအကျင့်တွေလည်းရှိနေပြီ။အချိန်အဟုန်လည်းအနှဲငယ်ရနေပါပြီ။တုံညမာနဲ့ရက်နေတဲ့သူမဟုတ်တော့ပါဘူး။ဒါပေမဲ့အစိုးဆုံးအချိန်တွေရောက်လာတိုင်းကိုပြန်ပြီးဖြတ်စည်းနေမိတာပါ။6လလောက်ပတ်စံစုတယ်ပြီးတော့စိတ်လိုလိုက်ပြီးတစ်ခုခုဝယ်ပြစ်လိုက်တယ်။တစ်နှစ်လောက်ပြည့်သက်တိဆောက်တယ်ပြီးတော့တိုးတက်မှုနှေးသွားတဲ့အခါအကုန်ပြစ်ထားလိုက်တယ်။စနစ်တကျရင်းနှီးမြှုပ်နှံတယ်ပြီးတော့သတင်းစိုးတွေကြားရတဲ့အခါအလန့်တကြားနဲ့အကုန်ပြန်ထုတ်ရောင်းလိုက်တယ်။ဒီလိုလူမျိုးအတွက်ပြဿနာကပုတ်တိုက်မှု friction မဟုတ်ပါဘူး။ပြဿနာကဖိအားအောက်မှာကိုပြန်ပြောနေတဲ့ဇလံ internal story ပါပဲ။ကဘာပေါ်ကဘလို့လေးချင်ကောင်းတဲ့စနစ်မျိုးကမှဒီလိုပျက်စီးနေတဲ့ဇလံကိုပြင်မပေးနိုင်ပါဘူး။ဟော့ဆာအမြင်ကတော့ပတ်စံနဲ့ပတ်သက်တဲ့ကိုယ့်ရဲ့ဆက်ဆံရေးဟာပတ်စံအကြောင်းနားလည်နိုင်လောက်တဲ့အရွယ်မတိုင်ခင်ကတည်းကစတင်ပုံဖော်ခံခဲ့ရတာပါ။အကယ်၍မိဘတွေကငွေကြေးကိစ္စနဲ့ပတ်သက်ပြီးအမြဲရန်ဖြစ်နေတာကိုကြည်ပြီးကြီးပြင်းလာခဲ့မယ်ဆိုရင်အုံနောက်ကပတ်စံဆိုတာအန္တရာယ်ပဲမလောက်မငှဖြစ်တာကသဘာဝပဲမြဲစက်ကင်ထားမှဖြစ်မယ်ဆိုတာမျိုးကိုအလိုလျောက်တင်ယူသွားတတ်ပါတယ်။ယင်းဒီမြုပ်နှံမှုမှားယွင်းလို့အရာအလုံးဆုံးရှုံးသွားတာကိုမြင်ဘူးတယ်ဆိုရင်လေအုံနောက်ကစွန့်စားမှုဆိုတာပျက်စီးခြင်းပဲဘေးကင်းရမှာပဲနေပါဘယ်တော့မှအလှမ်းမကျဲနဲ့ဆိုတာမျိုးမှတ်သားသွားပါတယ်။ဒါတွေကယုတ်တိဗေဒလောဂျစ်အရဆုံးဖြတ်ချက်တွေမဟုတ်ပါဘူး။ဒါတွေကရှင်သန်နိုင်ဖို့အတွက်တုံ့ပြန်မှုတွေ survival responses သာဖြစ်ပါတယ်။ဖိအားတွေတကယ်များလာပြီးအဆုံးရှုံးတွေကြီးမားလာတဲ့အခါဘလို့စင်းစရာဘလို့ budget app ဒါမှမဟုတ်ဘလို့အလေးချိန်မှတ်တမ်းကမှဒီလိုတုံ့ပြန်မှုတွေကိုကျော်လွှားပြီးမထိန်ချုပ်နိုင်တော့ပါဘူး။ဟော့ဆာကလှုပ်ဆောင်ရမယ့်အချက်လက် data တွေကိုပေးတာမဟုတ်ပါဘူး။သူကမှန်တစ်ချက်ကိုပေးလိုက်တာပါ။အဲ့ဒီမှန်ကကိုတီဆောက်ဖို့ကြိုးစားနေသမျှအရာအလုံးကိုကိုယ့်ဘာသာကိုပြန်ဖြတ်စည်းနေတဲ့အစိပ်ပိုင်းတွေကိုအရှိအတိုင်းပြသပေးမှာဖြစ်ပါတယ်။ကို့မှာရှိနေတာက viewer ပိုင်းဆိုင်ရာပြဿနာမဟုတ်ပါဘူး။ကိုနားလည်မှုပိုင်းဆိုင်ရာပြဿနာပါ။ကိုစိတ်အကြောင်းကိုနားမလည်တဲ့သူတွေအတွက်ဘလို့ viewer မျိုးကမှရေရှည်မှာအလုံးမဖြစ်နိုင်ပါဘူး။ဒီစာအုပ်နှုတ်အလုံးကတိုးရင်ပေါင်းတိုးတက်မှု compounding အကြောင်းကိုပဲတစိုက်မတ်မတ်ပြောနေကြတာပါ။ clear ကလေးကျင့်တွေဟာတိုးရင်ပေါင်းတိုးတက်တယ်လို့ဆိုပါတယ်။နေ့စဉ်100%စီတိုးတက်အောင်ကြိုးစားမှုဟာအစပိုင်းမှာမဖြစ်နိုင်ဘူးလို့ထင်ရတဲ့ရလဒ်တွေစီကိုအချိန်တန်ရင်ခေါ်ဆောင်သွားမှာဖြစ်ပါတယ်။ဟော့ဆာကတော့ကျွဲဝချမ်းသာမှုဟာတိုးရင်ပေါင်းတိုးတက်တယ်လို့ဆိုပါတယ်။ဒါပေမဲ့ပြဿနာကတိုးတက်မှုမရှိသလိုငြိမ်သက်နေတဲ့အစပိုင်းကာလတွေမှာလူတွေဟာလက်လျှော့လိုက်တာထိတ်လန့်သွားတာဒါမှမဟုတ်ကိုပြန်ဖြတ်စည်းမိတာတွေကြောင့်တကယ်ရလဒ်ကြီးကိုမြင်တွေ့ရတဲ့အထိဘယ်သူမှတောက်မခံနိုင်ကြတာပါကျွန်တော်တို့နားလည်သဘောပေါက်ထားရမှာကတိုးတက်မှုမရှိဘဲငြိမ်နေတဲ့ကာလဆိုတာစနစ်ကြီးပျက်စီးနေတာမဟုတ်ပါဘူးအဲ့ဒါကစနစ်ကြီးအလုပ်လုပ်နေတာပါဝါရန်ဘတ်ဖတ်ကအခု63နှစ်ရှိပါပြီသူ့ရဲ့ကြွယ်ဝချမ်းသာမှု68%ဟာအသက်65နှစ်ကျော်မှဖြစ်ထွန်းလာတာပါအသက်65နှစ်မှာမှသူကရုတ်တရက်ဒေါ်လာလို့မဟုတ်ပါဘူးအသက်65နှစ်အထိသူကဒီကစားပွဲထဲမှာဆက်ရှိနေလို့ပါသူဟာ1984ခုနှစ်ဈေးကွက်ပြိုလဲပြီးအစုရှယ်ယာတွေ40%ကျော်ထိုးကျသွားချိန်မှာမထိတ်လန့်ခဲ့ဘူး2000ပြည့်နှစ် .com bubble ပေါက်ကွဲပြီးဤပညာရှယ်ယာတွေအဖက်မဆယ်နိုင်အောင်ပျက်စီးချိန်မှာလည်းလက်မလျှော့ခဲ့ပါဘူး2008ခုနှစ်ကမ္ဘာစီးပွားပြက်ကက်ကြီးကြောင့်ဘဏ်တွေပြိုလဲပြီးတကမ္ဘာလုံးအကျပ်ရိုက်ချိန်မှာလည်းသူကတော့ပြိုလဲမသွားခဲ့ပါဘူးသူဟာအဲ့ဒီလိုဆိုးဝါးလာတဲ့စီးပွားရေးမုန်တိုင်းတွေကိုကြက်ခံပြီးအဆုံးအထိရှင်သန်ကြံ့ရစ်ခဲ့တာပါဒါဟာ Atomic Habits ရဲ့ဇာတ်လမ်းမဟုတ်ပါဘူးဒါဟာ Psychology of Money ရဲ့ဇာတ်လမ်းပါ Clear ကဒီကစားပွဲတွေကိုရောက်အောင်ခေါ်ဆောင်ပေးတာဖြစ်ပြီး Hauser ကတော့အနိုင်ရတဲ့အထိဒီကစားပွဲထဲမှာအကြာကြီးရှိနေအောင်ထိန်းထားပေးတာပါစတင်နိုင်ဖို့ဆိုတာအလေးကျင့်ပိုင်းဆိုင်ရာပြဿနာဖြစ်ပြီးအဆုံးအထိတောင်းခံနိုင်ဖို့ဆိုတာကတော့
စိတ်ပညာပိုင်းဆိုင်ရာပြဿနာပါလူတော်တော်များများကဒီနှစ်ခုကိုရောထွေးနေကြပြီးမှားယွင်းတဲ့နေရာကိုပဲပြင်နေကြတာပါဘယ်စာအုပ်ကပိုကောင်းတယ်လဲဆိုတာကိုလိုက်ရှာနေမဲ့အစားကိုငါရဲ့ဘယ်စိတ်ပိုင်းမှာတကယ်ပြူလဲနေတာလဲလို့စမ်းစစ်ကြည့်လိုက်ပါအခုဆက်ပြောမယ့်အချက်တွေနဲ့ကိုက်ညီနေရင် Atomic Habits ကိုအခုချက်ချင်းဖတ်ဖို့လိုအပ်နေပါပြီအခုထိဘာမှမစရသေးဘူးတခုခုကိုစလိုက်ပေမဲ့စိတ်အားထက်သန်မှုလျော့သွားတာနဲ့ရက်လိုက်တယ်ဘာလို့ရမလဲဆိုတာသိပေမဲ့ကိုလှုပ်ဖြစ်အောင်မတိုက်တွန်းနိုင်ဘူးကိုယ့်ရဲ့ပြဿနာကရည်မှန်းချက်နဲ့လက်တွေ့လှုပ်ဆောင်မှုကြားကအကွာအဝေး The gap between intention and action ဖြစ်နေတယ်ဒါဆိုရင် clear ရဲ့စာအုပ်ကိုဖတ်ပါတေချာလက်တွေ့ကျင့်သုံးပါအဲ့ဒီအတိုင်းတေချာလှုပ်ဆောင်မယ်ဆိုရင်ရပ်ပေါင်း30အတွင်းမှာနေ့စဉ်လူနေမှုဘဝပြောင်းလဲလာတာကိုကိုယ်တိုင်မြင်တွေ့ရပါလိမ့်မယ်ဒါမှမဟုတ်အခုနောက်ထပ်ပြောမယ့်အချက်တွေနဲ့ကိုက်ညီနေရင်တော့ The Psychology of Money ကိုအခုချက်ချင်းဖတ်ဖို့လိုအပ်နေပါပြီအလုပ်တွေကိုတော့စတင်နေပြီဒါပေမဲ့ကိုယ့်ရဲ့တိုးတက်မှုတွေကိုကိုယ့်ဘာသာကိုပြန်ဖြည့်ဆည်းမိနေတယ်ဖီအားအောက်မှာစိတ်လိုက်မှန်ပါဆုံးဖြတ်ချက်တွေချမိပြီးချက်ချင်းပြန်နှောင်းတရတတ်တယ်ကိုသူတစ်ပါးနဲ့အမြဲနှိုင်းရှင်ပြီးနောက်ကျကြံခဲ့သလိုခံစားနေရတယ်အရေးကြီးတဲ့အခြေအနေတွေမှာဘယ်လိုလုပ်ရမလဲဆိုတာသိနေပေမဲ့တကယ်တမ်းကျတော့စိတ်ခံစားချက်ကိုမထိန်းချုပ်နိုင်တာဖြစ်နေတယ်ဒါဆိုရင် Husserl စာအုပ်ကိုဖတ်ပါအဲ့ဒီစာအုပ်ကပေးတဲ့စိတ်မသက်မသာဖြစ်မှုကိုအချိန်ပေးပြီးခံစားကြည့်ပါဒီနေရာမှာစိတ်မသက်မသာဖြစ်တယ်ဆိုတာကိုယ်ရင်ကမှန်တယ်လို့အခိုင်အမာယုံကြည်ထားတဲ့ငွေကြေးဆိုင်ရာအယူဆဟောင်းတွေကိုယ့်ရဲ့အတ္တ ego တွေနဲ့ကိုယ်တိုင်တောင်သတိမထားမိပဲလှုပ်ဆောင်နေမိတဲ့အမှားတွေကိုစာအုပ်ကမှန်တစ်ချက်လို့အရှိတိုင်းထိုးပြလိုက်တဲ့အခါခံစားရတဲ့ဝေဒနာမျိုးပါကျွန်တော်တို့ကကိုယ့်ရဲ့အားနည်းချက်ကိုအရှိတိုင်းမြင်လိုက်ရတဲ့အခါဒါမှမဟုတ်ကိုယ့်ရဲ့ဆုံးဖြတ်ချက်တွေဟာယုတ်တိမရှိပဲစိတ်လှုပ်ရှားမှုအပေါ်မှာပဲအခြေခံနေတာကိုသိလိုက်ရတဲ့အခါစိတ်ထဲမှာကတိကောက်ဖြစ်လာတတ်ပါတယ်အဲ့ဒီလိုစိတ်မသက်မသာဖြစ်ရခြင်းကပဲကိုယ့်ရဲ့အတွင်းစိတ်ထဲမှာနက်နက်ရှိုင်းရှိုင်းအမြင့်တွင်နေတဲ့မှားယွင်းတဲ့ဇလန်းဟောင်းတွေကိုဖယ်ရှားပြီးအမြင်သက်တဲ့အစားထိုးနိုင်မဲ့ပြောင်းလဲမှုရဲ့အစပျိုးခြင်းဖြစ်လို့ပါပဲဒီဝေဒနာကိုကြော်လွှားနိုင်မှသာကိုတိဆောက်ထားသမျှကိုကိုယ်တိုင်ပြန်ဖြတ်စည်းနေတဲ့တန်တရားတွေကနေရုန်းထွက်နိုင်မှာဖြစ်ပါတယ်တခုခုကိုစတင်တိဆောက်ခါစားအဆင့်မှာရှိနေတဲ့သူအများစုအတွက် clear ရဲ့စာအုပ်ကအရင်ဆုံးလိုအပ်ပါတယ်တိဆောက်နေတာကြာပြီဖြစ်ပေမဲ့ရှေ့မတိုးနိုင်ပဲဖြစ်နေတဲ့သူတွေအတွက်တော့ Husserl ရဲ့စာအုပ်ကပိုပြီးအရေးကြီးပါတယ်ဒါပေမဲ့ဒီစာအုပ်နှုတ်အလုံးကတိုက်ရိုက်မပြောထားတဲ့ဒါပေမဲ့အောင်မြင်မှုအတွက်မရှိမဖြစ်လိုအပ်တဲ့အလွှာတစ်ခုရှိပါသေးတယ်အဲ့ဒါကတော့ဖြန့်ကျက်မှု distribution ပြဿနာပါဒီစာအုပ်နှုတ်လုံးကကိုယ့်ရဲ့အပြုတ်မှုပိုင်းဆိုင်ရာကိုပဲပြင်ဆင်ပေးထားတာပါအလေးချင်းတွေဘလောက်ပဲကောင်းမွန်နေပါစေစိတ်ပညာပိုင်းအရဘလောက်ပဲပြည့်စုံနေပါစေကိုယ့်ရဲ့တန်ဖိုးတွေကိုလိုအပ်တဲ့သူတွေစီရောက်သွားအောင်ပို့ဆောင်ပေးမဲ့လမ်းကြောင်း pipeline မရှိဘူးဆိုရင်တော့ဈေးကွက်ထဲမှာဘယ်သူမှမမြင်ရတဲ့လူ invisible man ပဲဖြစ်နေအောင်မှာပါ James Clear ကိုယ်တိုင်လည်း Atomic Habits စာအုပ်မထွက်ခင်နှစ်ပေါင်းများစွာကတည်းကစာရီရေးခဲ့တာပါအလေးချင်းတွေကအမြဲတမ်းရှိနေခဲ့ပါတယ်စာအုပ်မထွက်ခင်ကတည်းကသူ့မှာလူပေါင်းသိန်းနဲ့ချီတဲ့ newsletter ဖတ်ရှုသူတွေ audience distribution ရှိနေခဲ့တာပါစာအုပ်ကြောင့်ဖြတ်ချက်မှု distribution တွေဖြစ်လာတာမဟုတ်ပါဘူးအချိန်ဟုန်နဲ့တိဆောက်ထားတဲ့ဖြတ်ချက်မှုရှိနေလို့သာဒီစာအုပ်ကအောင်မြင်ဖို့တည်ကြနေခဲ့တာပါဒါဟာစာအုပ်နှုတ်လုံးကခြံလှပ်ထားတဲ့အဓိကအချက်ဖြစ်ပြီး Winston Churchill ကမိတ်ဆွေတွေကိုအမြဲပြောပြပေးခြင်းတဲ့အချက်လည်းဖြစ်ပါတယ်အလေးအကျင့်တွေကိုပြင်ပါစိတ်ပညာပိုင်းကိုပြင်ပါပြီးရင်တော့ဖြန့်ကျက်မှုလမ်းကြောင်း pipeline ကိုတိဆောက်ပါဒီသုံးခုလုံးမရှိဘူးဆိုရင်တော့ကိုဟာလူသူမရှိတဲ့အခန်းလွတ်ထဲမှာစီကံတကြအလုပ်လုပ်နေတဲ့သူတယောက်ဖြစ်နေုံထက်မပိုပါဘူးအခုညီကုန်းချုပ်မသွားခင်ဒီဗီဒီယိုကနေကိုယ့်အတွက်လိုအပ်နေတဲ့အဖြေတစ်ခုခုဒါမှမဟုတ်အမြင်သစ်တစ်ခုခုရသွားတယ်ဆိုရင်တော့ like လုပ်ပေးခဲ့ပါအခုလိုမျိုးစာအုပ်တွေကအနှစ်သာရတွေကိုလက်တွေ့ဘဝနဲ့ချိတ်ဆက်ပြီးစဉ်းစားတွေးခေါ်နိုင်ဖို့ subscribe လုပ်ထားဖို့လည်းတိုက်တွန်းချင်ပါတယ်ဒါအပြင်အလေးကျင့်တွေကိုတိစောက်နေပေမဲ့ရှေ့မတိုးနိုင်ပဲဖြစ်နေတဲ့မိတ်ဆွေတွေစီကိုလည်းဒီဗီဒီယိုကို share လုပ်ပြီးမျှဝေပေးနိုင်ပါတယ်ဒါဆိုရင်နောက်ဆုံးမေးခွန်းကဘယ်စာအုပ်ကအနိုင်ရတယ်လဲအဖြေကတော့နှုတ်စလုံးမဟုတ်သလိုနှုတ်လုံးလည်းဖြစ်နိုင်ပါတယ်ဒါအခုလောလောဆယ်ဒီနေရာမှာထိုင်နေတဲ့ကိုယ့်ရဲ့ပုံစံကဘယ်လိုမျိုးလဲဆိုတာပေါ်မှာပဲလုံးဝမူတည်နေတာပါအလုံးမစတင်နိုင်သေးဘူးဆိုရင် clear ကအနိုင်ရပါတယ်ကိုတီဆောက်ထားသမျှကိုပြန်ဖြတ်စည်းနေမိတယ်ဆိုရင်တော့ Husserl ကအနိုင်ရမှာပါဒီနှစ်ခုလုံးကိုလုပ်ပြီးသားဖြစ်ပေမဲ့ရှေ့မတိုးနိုင်သေးဘူးဆိုရင်တော့ပြဿနာကဒီစာအုပ်နှုတ်လုံးမှာရှိမနေပါဘူးကိုယ့်ရဲ့တန်ဖိုးတွေကိုကဘာကြီးစီရအောင်ပို့ဆောင်ပေးမဲ့စနစ် system တစ်ခုကိုမတိဆောက်ရသေးလို့ပဲဖြစ်ပါတယ်
ဒါကတော့နောက်ထပ်ကြကြပြန့်ပြန့်ဆွေးနွေးရမယ့်အကြောင်းအရာတစ်ခုပါအဲ့ဒီအကြောင်းကိုအသေးစိတ်သိချင်တယ်ဆိုရင်တော့ description ထဲက playlist မှာစတင်ကြည့်ရှုနိုင်ပါတယ်စာအုပ်တွေကိုဖတ်ပါတေချာလက်တွေ့ကျင့်သုံးပါဒါပေမဲ့စာဖတ်နေတာကိုပဲအလုပ်လုပ်နေတာလို့အထင်မမှားပါစေနဲ့တာမန်အတွေးခေါ်တစ်ခုကိုလက်တွေ့အကောင့်ထဲပေါ်မဲ့သူဟာကောင်းမွန်တဲ့အတွေးခေါ်တွေကိုစုဆောင်းနေုံတသက်လူထက်အမြဲတမ်းတာလွန်နေပါအားလုံးပဲကောင်းသောနေ့ဖြစ်ပါစေကျွန်တော်တို့ကတော့ Wisdom Touch ပါ